ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ယခုတစ်ပတ်မြမပလက်ဖောင်းရဲ့ Body Link စီစဉ်ကနေတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့စွန့်တော်ချန်နီစင်မှာအပေါ့အငံမီးလို့တင့်မတင့်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ဆရာတော်ဓမ္မဝီယာအရှင်တေဇနိယကရေးသားပူဇော်ပေးထားတာပဲဖြစ်ပါတယ်။မြတ်စွာဘုရားရှင်နဲ့တန်ဃာတော်တွေအတွက်စွန့်တော်ချက်စင်မှာစွန့်ဟင်းတွေကိုအပေါ့အငံအချို့တို့ကိုတပည့်တော်မဟာဘရောမမမီးရဲပါဗျာ။ဘာကြောင့်လဲဆိုတော့ဗိမတာယမင်းကြီးရဲ့ဆွေမျိုးပိတ်တာတွေလို့ဖြစ်မှာဆိုလို့ပါဗျာ။ဒါကြောင့်တပည့်တော်တို့ဆွန့်ချက်နေတုန်းကအပေါ့အငံမီးကောင်းပါသလားဖရာလို့အမေးရှိလာတဲ့အတွက်ဖြေကြပေးထားတာလည်းဖြစ်ပါတယ်။ဗိမတာယမင်းကြီးရဲ့ဆွေမျိုးပိတ်တာတွေဟာလူဘဝတုန်းကဖရာရှင်နဲ့တန်ဃာတို့မဖုံးပေးရသေးခင်မှာစာဥစားဖရာတို့အားတခဏတနက်စာဖိုက်ဝါဖို့အတွက်စိုးရုပ်သောဆန္ဒကိုမတားဆီးပဲနဲ့စိတ်အလိုကိုလိုက်မိပြီးတော့စားတောက်ခဲ့ကြတာဖြစ်တာကြောင့်အလွန်ရှည်ကြတဲ့ကာလရီတိုင်အောင်ငရဲဆင်းရဲပိတ်တာဆင်းရဲကိုကြာရောက်ခံစားကြရခြင်းဖြစ်ပါတယ်။အခြေအနေတွေဟာမတူပါဘူး။ယခုခေတ်တန်ဃာဒါနဆွန်လောင်းအသင်းတွေနဲ့အလှူဒန်းတွေမှာဆွန့်ချက်ကြတဲ့ဒကာဒကာမတွေအတွက်ကတော့ထိုပိတ်တာအကြောင်းဟာသတိထားစရာပဲဖြစ်ပါတယ်။ဘိမတာယမင်းကြီးရဲ့အတိတ်ဘဝကဆွေမျိုးများငရဲကြပိတ်တာဖြစ်ရခြင်းမှာစွန့်ဟင်းချက်နေစဉ်အပေါ့အငံမီးသောကြောင့်လုံးဝမဟုတ်ဖဲနဲ့ဖျားရှင်နဲ့တန်ဃာတော်တို့မဖုံးပေးရသေးခင်မှာစိတ်စေတနာဆိုးဖြင့်စားတောက်ကြသောကြောင့်သာဖြစ်ပါတယ်။ဒါကြောင့်စွန့်ဟင်းချက်နေစဉ်မှာတန်ဃာတော်တို့အယတာရှိစွာဖုံးပေးနိုင်ဖို့အတွက်အဆက်အဟက်တဲ့မတဲ့အပေါ့အငံမီးချက်မှာမိသည့်အကုသို့မှမဖြစ်ပါဘဲအကုသို့မဖြစ်တဲ့အပြင်တန်ဃာတော်အရှင်သူမြတ်များအယတာရှိရှိဖုံးပေးရစေဖို့ဆိုတဲ့ကောင်းမြတ်မွန်မြတ်လှတဲ့စေတနာသောအဟုန်ကြောင့်ကုသိုလ်တရားပင်ဖြစ်ထွန်းစေပါလေလို့လည်းရေးသားမျှဝေထားတာဖြစ်ပါတယ်။ဗောဓိလင်းရဲ့ဓမ္မမိတ်ဆွေများအားလုံးလည်းနှစ်သက်မှာစိတ်ချမ်းသာကိုယ်ကျန်းမာစွာနဲ့ဘာသာသဒ္ဒနာအကျိုးစတဲ့တဘူတည်ဖို့ရွတ်ဆောင်နိုင်ကြပါစေ။စီးပွားလက်လာပါများလည်းပြည့်စုံကြွယ်ဝနိုင်ကြပါစေ။စန္ဒများအားလုံးလည်းအကောင့်ထဲပေါ်ဆောင်ရွက်နိုင်ကြပါစေလို့ဗောဓိအလင်းရဲ့ဝိုင်းတော်သားများကစုတောင်းမြတ်တာပို့တာလိုက်ရပါတယ်ရှင်။